အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beta ဒီအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမစင်တော့ Real Madrid အသင်းရဲ့နောက်ခံလူဟောင်းဖြစ်သူ Spain Legion အသင်းရဲ့အသင်းကောင်းဆောင်ဟောင်းလည်းဖြစ်တဲ့လက်ရှိ Paris Saint-Germain အသင်းရဲ့နောက်ခံလူ Sergio Ramos က Legion အသင်းကနေအပြီးတိုင်နားသွားပြီလို့ဆိုလိုက်တယ်တကယ်တော့သူ့ကိုဒီ Luis Enrique ကပြီးခဲ့တဲ့ Euro နဲ့ကမ္ဘာဖလားပြိုင်ပွဲမှာရွေးချယ်ထားခြင်းမရှိပေမဲ့သူက Legion အသင်းကနေမနာသေးပဲရှိနေတာပါဒါပေမဲ့အခုတော့ PSG ရဲ့နောက်ခံလူက Legion အသင်းရဲ့နောက်ခံကစားသမားအဖြစ်တရားဝင်နားသွားခဲ့ပြီဖြစ်ကြောင်းကြေညာခဲ့တယ် Sergio Ramos ကကစားသမားပွဲမှာ Euro နဲ့ကမ္ဘာဖလားပြိုင်ပွဲကြီးမေဂျာ3ခုမှာချန်ပီယံဖြစ်ခဲ့သူလည်းဖြစ်တယ်Leo Messi ရဲ့ဖခင်ဖြစ်တဲ့ Jorge Messi ကလာပေါ်တာနဲ့တွေ့ဆုံဆွေးနွေးခဲ့အကြောင်း Spain Media တွေမှာဖော်ပြထားတယ်အထူးသဖြင့် Gerard Romero ရဲ့အဆိုအရ Messi ဟာဘာဆိုနာအသင်းကိုတကြောပြန်လာနိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေရှိလို့မက်ဆီရဲ့အဓိကအသင်းပေါ်ဟောင်းနေဖြစ်လို့သူနဲ့အရင်ရင်းနှီးကြတဲ့ Sergio Busquets, Jordi Alba တို့ကိုယ်တိုင်ကလီယိုမက်ဆီသာပြန်လာခဲ့ရင်လောက်ခလာစာအပြေဝရှော့ချပြီးတော့သူ့ကိုပြန်လို့ရအောင်ကူညီပေးသွားမယ်လို့လည်းဆိုထားတယ်။ Real Madrid ရဲ့ကွန်လက်ကစားမထိုနီကူးကကစားမပွားအနာယူအရေးနဲ့ Sergio တက်တန်းတိုးမဲ့ရေးကိုမရေရာပဲဖြစ်နေတဲ့ဖြစ်ပါတယ်။33နှစ်ရွယ်ရှိတဲ့တူနီခူးကရာဒီကိုမှမတွေ့နဲ့စာချုပ်သက်တမ်းကုံဆုံးမှဖြစ်တယ်။ဒါပေမဲ့သူ့အနေနဲ့စာချုပ်တစ်ကိုချုပ်ဆိုမလား။ဒါမှမဟုတ်ရှင်ရာဒီကိုမှပဲအသင်းနဲ့လမ်းခွဲပြီးတော့ကစားမပွားအဆုံးသတ်မလားကိုတေချာကြည်ရမှုမရှိသေးဘူးလို့ Fabrizio မှဖော်ပြထားတယ်။ဘာဆိုနာကနေစီးရီကိုအငှားသွားကစားနေတဲ့နောက်ခံလူဆမ်မွဲ UTD ကအီကလီမှာပဲဆက်နေဖို့ရှိတယ်။လက်ချီသင်းမှာသွားကစားနေတဲ့ဆမ်မွဲ UTD ကဘာဆိုနာကနေရာဒီကိုမှအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရမှဖြစ်တယ်။အေစီမီလန်အသင်းကိုသူကပြောင်းရွှေ့ဖို့ကြိုးပမ်းနေပြီးတော့အေစီမီလန်အသင်းနဲ့စတင်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့သတင်းတွေမှာဖော်ပြထားတယ်။ဂျာဗီဟန်နန်ဒက်ကတော့ရယ်မက်ဒရစ်ရဲ့ကစားမဟောင်းတယောက်ဖြစ်တဲ့ထာကူခူဘိုကိုခေါ်ယူဖို့လုပ်နေပါတယ်။ဒီကစားမကအရင်ကရယ်မက်ဒရစ်အသင်းမှာကစားခဲ့ဘူးသူလို့ဘာဆိုနာအကယ်ဒမီဟောင်းမှာကစားခဲ့ဘူးသူဖြစ်တဲ့အတွက်ကြောင့်သူ့အသင်းရဲ့ကစားပုံကစားအန်နဲ့အံဝင်နိုင်တယ်လို့ထင်တဲ့အတွက်ခူဘိုကိုခေါ်ချင်တယ်လို့ဆိုထားတာလည်းဖြစ်တယ်။လီဗာပူးသင်းရဲ့ခရစ်ရှာနောက်ခံလူဖြစ်သလိုလက်ရှိမှာတော့လီယွန်ရဲ့နောက်ခံလူဖြစ်တဲ့ဒီယန်လော်ဘရင်ကလယ်ဝေးစင်အသင်းကနားသွားပါပြီအသက်30လွန်းနှစ်အရွယ်ရှိတဲ့လော်ဘရင်ကပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲမှာခရစ်ရှာခံစစ်မှာခြေစွမ်းပြနေသူဖြစ်ပြီးတော့နောက်ဆုံးမှာတော့လယ်ဝေးစင်ကနေအပီးတိုင်နားခဲ့တဲ့ကြောင့်ကြီးညာခဲ့တယ်အေစီမီလန်အသင်းကလည်းလက်ရှိမှာကာလာတာရီတိုက်စစ်မှုအီကာဒီကိုခေါ်ဖို့လုပ်နေပါတယ်စီးရီမှာကစားခဲ့မှုတဲ့အီကာဒီကိုရိုမာနဲ့အေစီမီလန်ကခေါ်ယူဖို့အပြိုင်ကြိုးပမ်းလျက်ရှိပြီးတော့သူ့ကိုခေါ်နိုင်ဖို့စတင်ကြိုးပမ်းလို့ဆိုပါတယ်မန်ချက်စတာစီးတီးရဲ့နီဗျာဖက်ဂွာဒီယိုလာကဟိုတနေ့ကလူစားမလဲတဲ့အပေါ်သူ့အသင်းကိုကာကွယ်ပြောကြားခဲ့လို့ဒုတိယအကြုံမှာသူ့အသင်းအနေနဲ့နောက်ဆင့်ကိုအေးစစ်စစ်တက်သွားလိမ့်မယ်လို့ဆိုထားတယ်လိုက်ပ်ဇစ်ရဲ့ခြေစွမ်းကောင်းတာမှန်ပေမဲ့မန်ချက်စတာစီးတီးအနေနဲ့အိမ်ခွဲမှာတော့အကောင်းဆုံးခြေစွမ်းပြပြီးကြော်ဖြတ်နိုင်စွမ်းရှိတယ်လို့ဆိုပါတယ်မန်ချက်စတာစီးတီးရဲ့နောက်ခံလူဟောင်းဖြစ်တဲ့ဂျွာကန်ဆယ်လိုကကလပ်သင်းမှာအချိန်ကြာကြီးဆက်နေခြင်းပေမဲ့ဂွာဒီယိုလာနဲ့သူ့ကြားမှာအဓိကကတော့ပွဲကစားခွင့်အရေးတက်ပေါ်မူတည်ပြီးသဘောတူညီမှုမရရှိခဲ့ဘူးလို့ဆိုလိုက်တယ်ပါရင်ကသူ့ကိုကမ်းလှမ်းလာတဲ့အချိန်မှာသူ့ဘက်ကနောက်ဆုံးမှလက်ခံခဲ့ပြီးတော့မန်ချက်စတာစီးတီးကိုစွန့်ခွာခဲ့တာဖြစ်တယ်လို့ဆိုပါတယ်။လီဗာပူးအသင်းကလည်း RB Leipzig ရဲ့ခရီးရှားနောက်ခံလူဂါဗဒီယိုကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်။20နှစ်ရွယ်ရှိတဲ့ဒီနောက်ခံလူကိုဥရောပထိပ်တန်းကလပ်တွေလိုက်နေတာလည်းဖြစ်တယ်။ပြီးခဲ့တဲ့ဆောင်းရာသီတုန်းကရောပြီးခဲ့တဲ့နွေရာသီတုန်းကချယ်ဆီကကြိုးပမ်းခဲ့တဲ့သူ့ကိုပြောင်းရွှေ့ကြည့် Leipzig ကတန်းတရာကျော်သတ်မှတ်ထားတာလည်းဖြစ်တယ်။လီဗာပူးရဲ့နီးပြားယာဂင်ကလော့ကတော့နွေရာသီမှာကစားမကွင်းလည်အနေနဲ့2ယောက်လောက်ထိအားပြတောင်းဆိုထားတယ်။ရာဂင်ကလော့အသင်းရဲ့ကွင်းလည်ပိုင်းကအရန်ကိုအားနည်းနေတဲ့အချိန်ကလပ်အသင်းဘက်ကကွင်းလေကစားမသိခေါ်ယူပေးဖို့အဓိကကံလန်းထားဖို့ ਨੇ သူတို့ဘက်ကဂျူပါလင်ကန်အပါဝင်ထိတ်တန်းကွင်းလေကစားမတွေကိုခေါ်ချင်တယ်လို့ဆိုပါတယ်အာစနယ်အသင်းကလည်းဘခါယိုဆာကာကိုသက်တမ်းတိုးနိုင်ပါပြီမြောက်လန်ဒန်ကလပ်အာစနယ်ကဘခါယိုဆာကာကို2028တိရှိမဲ့စာချုပ်အပါဝင်တနစ်လောက်ခပေါင်၁၀တန်းထိတိုးပေးပြီးတော့သူရဲ့လောက်ခလာစာကလည်းတပတ်ကိုပေါင၄000ကနေ2000ထိရရှိမှလည်းဖြစ်တယ်အာစနယ်ဟာပြီးခဲ့တဲ့ဆောင်းရာသီတုန်းကဘာဆိုနာအသင်းရဲ့တောင်ပံကစားမရဖင်ညာကိုခေါ်ယူဖို့ကံလန်ခဲ့တယ်။ယူရို80နဲ့ရဖင်ညာကိုခေါ်ယူဖို့ကံလန်ခဲ့တာလက်ခံမှုရရှိခဲ့ပေမဲ့ဘာဆိုနာအသင်းကပယ်ချခဲ့တယ်လို့ဖော်ပြထားတယ်။အာစနယ်ကပြီးခဲ့တဲ့နွေရာသီနဲ့ဆောင်းရာသီတုန်းကစောင့်ကြည့်လေရှိတဲ့ဗယ်လာဒိုရီအသင်းရဲ့နောက်ခံကစားမဖြစ်တဲ့ Ivan Francesca ဆိုတဲ့ကစားမကိုခေါ်ဖို့လုပ်နေတယ်။ Borussia Dortmund အပါအဝင် Newcastle Juventus အသင်းတွေကလည်းစိတ်ဝင်စားနေတဲ့ဒီကစားမကိုအာစနယ်အသင်းကခေါ်ယူနိုင်ဖို့နဲ့18နှစ်သားနောက်ခံလူကမြောက်လန်ဒန်ကလပ်ကိုပြောင်းချင်တယ်လို့သတင်းတွေမှာဖော်ပြထားတယ်။ Manchester United အသင်းက Napoli နောက်ခံလူ Kim ကိုခေါ်ချင်လျက်ရှိတယ်။ဒီကစားမကဒီယာဒီမာပါ Koulibaly နေရာမှာအစားထိုးရောက်ရှိလာတာဖြစ်တယ်။တကယ်ကိုအကောင်းဆုံးခြေစွမ်းပြတဲ့သူကို United ကပေါင်42တန်းတီးပေးပြီးတော့
ခွေတွားနိုင်မဲ့အခွင့်အရေးကိုစတင်ကြိုးပမ်းနေလို့ဖော်ပြထားတယ်ဒါလာကစတာဒဲလူစပေါ့ရဲ့အဆိုအရဒီကစားမရဲ့အေဂျင့်ကိုတော့မန်ချက်စတာယူနိုက်တက်ကစက်သွေမှုပြုလုပ်ထားတယ်လို့ဆိုတယ်ယူနိုက်တက်ကိုဝယ်ယူဖို့ကြိုးပမ်းနေတဲ့ကာတာပိုင်ရှင်နေတဲ့ဗြိတိန်ရဲ့အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်တဲ့ဆာချင်ရက်ကလစ်ဖ်တို့နှစ်ဦးစလုံးကကလပ်သင်းကိုအကျိုးမြတ်ရှာဖွေဖို
ပါရင်ကသူ့ကိုယူရို28ပန်းစီတက်မှတ်ထားတဲ့အချိန်ယူနိုက်တက်ကသူ့ကိုနွေရာဒီမှာအပိတက်ခေါ်ဖို့ကြိုးပမ်းနေတာလည်းဖြစ်တယ်။26နှစ်သားကဘိုင်မြူနစ်ကနေရာဒီကုန်ဒီအငှားပြောင်းရွှေ့လာတဲ့အချိန်အရစ်ဒဟာကသူ့ကိုအသင်းမှာဆက်ရှိချင်နေတာပါ။ချက်စီသင်းကလည်းသူတို့ရဲ့ကွင်းလက်ကစားမှာမေဆန်မောက်ကိုရောင်းထုတ်ရမယ့်အချိန်နေနဲ့ရင်ဆိုင်ရတယ်။26နှစ်ဝယ်ရှိတဲ့ဒီကစားမှာကရာ
ကစားမဲ့ပွဲစဉ်မတိုင်မီမှာသူတို့အသင်းရဲ့အဓိကကစားမောင်းတွေပြန်ကောင်းလာပြီဖြစ်တယ်။တရားကိုဆယ်ဘာဘာဝင်ရာဟင်စတာလင်နဲ့မော်ဒရစ်နဲ့အန်ဂူလိုခန်တီကလည်းကြံ့ခိုင်မှုပြန်လည်ပြေးဝါနေလို့ဆိုတယ်။အန်ဆိုဖနန်ဒက်စ်ကတော့ဗြိတိန်ရဲ့ဆန်ဂျင်းတင်ပြောင်းရွှေ့ခြင်းနဲ့ပြောင်းလာခဲ့ပြီးနောက်ဒီသင်းရဲ့ပတ်သက်လို့တကယ်ကိုသဘောကျလျက်ရှိတယ်လို့ဆိုတယ်။ချက်စီ
ကစားမကိုယ်နိုင်ကလည်းထော့တန်နဲ့လမ်းခွဲတော်မှာဖြစ်တဲ့အတွက်လူကတ်စ်မိုရာအနေနဲ့ဖန်နဗချီနဲ့စတင်ဆွေးနွေးခွင့်ရရှိထားတယ်သူတကီထိန်ဒီကလကတော့မိုရာရဲ့အေဂျင့်ဖြစ်သူကိုဆက်သွယ်ထားပြီးတော့အလုပ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်မှုကြိုးပမ်းနေတာပါထော့တန်ရဲ့တိုက်စစ်မှုဟောင်းဖြစ်တဲ့ရော်ဘီကင်းကတော့ကိုပြန်သွင်းလာတဲ့ဆုံးတရားအများဆုံးအကောင်းဆုံးပုံစံရရှိလိမ့်မ
ยูกาเซอติ้นเยปายชินิกาซูเปอร์ซันเดย์มากัมเมมานเชสเตอร์ยูไนเต็ดเนี่ยไฟนอลปวยมาซามาริโกสุจิงวีปี้ตัวมาเลยสุดท้ายบาดเลยตะเกลอเนี่ยยูกาเซกาอีเอฟเอคัพมาแชมเปี้ยนผีหญิงสุจิงวีปองตะตันชี้เมตัวมาเลยสุดเลยยูกาเซกาတော့กัปไฟนอลโกทองกัว ကာလာမှုတွေရှိနေသည့်တိုင်အောင်အေဗာဒန်တဲမှာဆက်ရှိခြင်းလို့ဒီတဲမှာပဲစက်ကစားပြီးကာလာရှိကြတက်တန်းတူးသွားမယ်လို့ဆိုထားပါတယ်ဂျူဗန်တက်စ်ကလည်းဖောဖောပါပြန်လာမယ့်ရက်ကိုအခုချိန်ထိမသိဘူးလို့ဆိုထားတယ်ရပိုရီယာဖောပါအင်ဂျူရီဖြစ်နေတယ်ဆိုတာမှားယွင်းတယ်လို့ဖော်ပြလို့တချို့ဘက်မှလည်းမတ်အလဂရီရဲ့အဆိုအရဖောဖောပါပြန်လာနိုင်မယ့်အခြေအနေကနီးစပ်နေပြီမဲ့သူ့ရဲ့ထံရအခြေ